အားလုံးပဲမင်္ဂလာပါဗျာဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့မိမိတို့အိမ်မှာရှိတဲ့ရေနွေးအိုးတွေပစ္စည်းသွားလို့ရှိရင်ဘယ်လိုပြုပြင်ရမလဲဆိုတဲ့အပိုင်းကိုမသိသေးတဲ့သူများအတွက်ပြန်ပြီးမှ sharing လုပ်ပြီးတော့မှဖြစ်တယ်เนาะဆိုတော့ကျွန်တော်တို့ဒီရေနွေးအိုးကကျွန်တော်တို့ဒီမှာဒီခလုတ်ပြတ်သွားတာเนาะရေနွေးအိုးတွေအများတော့အပြင်ခလုတ်ပြတ်တာများတယ်เนาะဆိုတော့မိမိတို့အိမ်မှာရှိတဲ့ရေနွေးအိုးကခလုတ်ပြတ်လည်းပြတ်မယ်တခြားအဖြစ်လည်းဖြစ်မယ်เนาะဆိုတော့ကျွန်တော်တို့တော့အဆုံးဘယ်လိုစစ်ဆေးမလဲဆိုတော့ဒီမှာဒီလိုအောက်ခံခွက်ရှိတယ်เนาะဒီအောက်ခံခွက်ကိုကျွန်တော်တို့ပထမဆုံးအရင်စစ်ဆေးရမယ်စစ်ဆေးရမယ်ဆိုတာကျွန်တော်တို့ဒီကျိုးတွေဒီပလက်ကျိုးတွေကခါတလေကျရင်ကျွန်တော်တို့ဒီဂျားကဝါယာတွေကာဗွန်တက်ပြီးမှပြတ်သွား connection ပြတ်သွားတာမျိုးတွေရှိတယ်เนาะအဲဆိုတော့ကျွန်တော်တို့ဘယ်လိုစစ်ဆေးမလဲဆိုတော့ digital multimeter ပဲဖြစ်ဖြစ် clock meter ပဲဖြစ်ဖြစ် analog meter ပဲဖြစ်ဖြစ်ရတယ်เนาะမိမိအစီမီတာနဲ့ရတယ်ဒီ sound indicator လေးဒါကို continuity atami scale လို့ခေါ်တယ်เนาะသူက connection ရှိမရှိတွေစစ်ဆေးတဲ့အခါမှာအသုံးပြုတယ်เนาะဆိုတော့ကျွန်တော်တို့ဒီ scale မှာထားပြီးမှဒီ rod တန်ထိတ်နှစားကိုတည်ကြည့်လိုက်ဒီလိုအတမီတယ်เนาะဆိုတော့ကျွန်တော်တို့တစ်ဖက်ကဒီပလက်ကောင်းရဲ့ကျွန်တော်တို့ပြင်ကောင်းတစ်စားကိုထောက်မယ်နောက်တစ်စားဒီရတနောက်တစ်စားကိုကျွန်တော်တို့ဒီအောက်ခံခွက်ရဲ့ဒီထိပ်မှာအတီးလေးရှိတယ်เนาะဒီပြင်ကောင်းမှာအတီးလေးနှစ်ခုရှိတယ်ဒါက line neutral เนาะဆိုတော့ကျွန်တော်တို့တစ်ဖက်ကိုထောက်ကြည့်လိုက်ဒီနှစ်ခုက connection ရှိနေတယ်ဆိုတော့ wire ဒီအထက်မှာရှိတဲ့ wire တမင်ကကျွန်တော်တို့ကောင်းသေးတယ် connection ရှိသေးတယ်เนาะဆိုတော့ကျွန်တော်တို့နောက်တမင်ကိုပြန်ပြောင်းမယ်ဆိုတော့နောက်တစ်ဖက်ကိုပြန်ပြောင်းလိုက်တယ်เนาะပြီးတော့ကျွန်တော်တို့ဒီရတကိုလည်းနောက်တစ်ဖက်ကိုပြန်ထောက်လိုက်ဆိုတော့ဒီနှစ်ခုကလည်း connection ရှိတယ်ဆိုတော့ကျွန်တော်တို့ line neutral အထိမှရှိတဲ့ line neutral နှစ်ကျိုးစလုံးက connection ရှိသေးတယ်ကောင်းသေးတယ်เนาะဆိုတော့ဒီအောက်ခံခွက်ကကျွန်တော်တို့ပြဿနာမရှိဘူးဆိုတော့မိမိတို့အိမ်မှာတော့ဒီလိုကျွန်တော်တို့ထောက်ကြည့်တဲ့အခါမှာအတမလာတော့ဘူးဆိုလို့ရှိရင်တော့ဒီအောက်ခံခွက်လေးရမှာเนาะအောက်ခံခွက်မလေးနဲ့ကျွန်တော်တို့ဒီခေါင်းကိုဖြုတ်လိုက်ခေါင်းကိုဖြုတ်ပြီးမှဒီခေါင်းတိတက်ကိုလည်းကျွန်တော်တို့ပြန်ပြီးမှစစ်ဆေးလို့ရတယ်เนาะခါတည်းဒီပင်ခေါင်းတွေလည်းကျွန်တော်ပြတ်တာလို့ရှိတတ်တယ်ဒီအထေးကကျွန်တော်တို့ဒီအတီးလေးကကျွန်တော်တို့အိုးကိုအမေရာတင်ထားတဲ့အချိန်အောက်ဘက်ကိုကျွန်းသွားတာမျိုးတွေဖြစ်တတ်တယ်เนาะအောက်ဘက်ကျွန်းသွားလို့ရှင်ဒီ body မှာကကျွန်တော်တို့ power မရောက်တော့ရင်သွေးမဆူတာတွေဖြစ်တတ်တယ်เนาะဆိုတော့ကျွန်တော်တို့ဒီသူ့ရဲ့အောက်ခံခွက်ကိုစစ်ပြီးဆိုရင်သူ့ရဲ့အိုးကိုကျွန်တော်တို့တစ်ချက်လောက်ပြန်စစ်ကြည့်မယ်เนาะစစ်ကြည့်မယ်ဆိုတော့ပထမဆုံးကျွန်တော်တို့ဒီအောက်ကအဖုံးနဲ့ဖွင့်မယ်ဒီဘေးကကျွန်တော်တို့အဖုံးနဲ့ဖွင့်လိုက်မယ်ဒါကိုဖွင့်တဲ့အချိန်မှာအตาလေးပဲကလပ်မှာเนาะကျွန်တော်တို့အခါတည်းဇူးလုတ်လိုက်လို့ရှင်ပြတ်သွားလိမ့်မယ်လို့ဖွင့်ပြီးဆိုရင်ဒီနားမှာစကူလေးနှစ်ခုဆွဲထားတာတွေ့ရတယ်เนาะကျွန်တော်တို့အตาလေးပဲလာမှာเนาะဒီမှာနေယူမီတီလေးရှိတယ်တခါတည်းဆွဲလိုက်လို့ရှင်ကျွန်တော်ပြတ်သွားလိမ့်မယ်เนาะဆိုတော့ဒါကအตาလေးဖြုတ်လိုက်မယ်ဆိုတော့ကျွန်တော်တို့သူ့ရဲ့ဒီရင်နွေးအိုးရဲ့ connection ဘိုင်းကိုကြည့်မယ်ဆိုရင် wiring connection ကိုကြည့်မယ်ဆိုရင်ဒီအောက်ခံခွက်ကနေဆိုရင် line neutral နှစ်စလာတယ်ဒီနှစ်စကကျွန်တော်တို့ဒီ body မှာရှိတဲ့ဒီပင်ခေါင်းစီရောက်တယ်เนาะဒီမှာကျွန်တော်တို့ line neutral ရောက်ပြီးမှဒီကနေဆိုဆင်းမယ်ကျွန်တော်တို့ coin စီကိုကျွေးတာเนาะဆိုတော့တစကကျွန်တော်တို့ဒီဘက်မှာเนาะဒီဘက်မှာတစက coin စီကိုတက်ရိုက်ကျွေးတယ်เนาะ coin ရဲ့တစကိုတက်ရိုက်ကျွေးတယ်နောက်တစကကျွန်တော်တို့ဒီဘက်ကအပေါ်မှာရှိတဲ့ clock စီမှာသွားတယ်เนาะဒီဘက်ကကျွန်တော်တို့ line လေးဖြစ်မယ် neutral လေးဖြစ်မယ်ဒါတော့အတိအကျပြောလို့မရဘူးเนาะဆိုတော့ကျွန်တော်တို့ပလက်ကိုဒီလိုလေးထိုးတယ်ဒီလိုလေးထိုးတယ်ဆိုတော့ line neutral တော့မပြောတော့ဘူးဆိုတော့တစားကတော့တရိုက် coin စီသွားတယ်နောက်တစ်စားကကျွန်တော်တို့ဒီဘက်က clock စီဝင်တယ် clock အထွက်ကနေပဲ coin ရဲ့နောက်တစ်စားစီသွားတယ်เนาะဂျားမှာဒီရင်နှွေးချက်လင်းတဲ့ဒီနေယူမီလုံးကခွာထားတယ်ဒါလေးပဲเนาะဆိုတော့ကျွန်တော်တို့ဒီပြင်ကောင်းကိုကောင်းမကောင်းဘယ်လိုစစ်ဆေးမလဲဆိုတဲ့အပိုင်းကိုပြန်သွားရအောင်ဒီကောင်းကိုကောင်းမကောင်းဘယ်လိုစစ်ဆေးမလဲဆိုတော့ခုနကအတမီ scale မှာပဲထားပြီးမှကျွန်တော်တို့ဒီ rod တန်ထိတ်တစားနဲ့ကျွန်တော် rod တန်ထိတ်တစားကိုကျွန်တော်တို့ဒီဘက်အထွက်မှာထောက်မယ်နောက်တစ်စားကိုဒီအထင်းမှာထောက်ကြည့်လိုက်နောက်အခုစ connection ရှိတယ်နောက်တစ်ဖက်ကိုပြန်ပြောင်းမယ်နောက်တစ်ဖက်ဆိုရင်ဒီဘက်เนาะတော့ကျွန်တော်တို့ဒီနှစ်ဖက်ကိုလည်းပြန်ထောက်ဒီနှစ်ခုလည်း connection ရှိတယ်ဒါဆိုတော့ဒီပင်ကောင်းလည်းကောင်းတယ်နောက်ဆိုတော့ကျွန်တော်ခလုတ်ပဲလိုတာဖြစ်တယ်ဆိုတော့ကျွန်တော်ခလုတ်လေးလိုက်မယ်ဆိုတော့ကျွန်တော်ဒီတိုင်းမလို့မရဒီနားမှာစကူလေးတစ်ခုဆွဲထားတယ်เนาะဆိုတော့ကျွန်တော်ဒီလိုလေးစကူဖြုတ်ပြီးဆိုရင်ဒီပလက်ကိုလည်းအသားလေးဆွဲနှုတ်လိုက်မယ်เนาะဒီလိုလေးဆွဲနှုတ်ပြီးဆိုရင်ကျွန်တော်တို့ဒီခလုတ်ကနေလို့မရတော့เนาะဆိုတော့ကျွန်တော်တို့နောက်ထပ်ခလုတ်အစ်တစ်ခုယူလိုက်မယ်ဒီကျွန်တော်တို့ဒီလိုရင်သွေးအိုးရဲ့ဒီလိုစုံလိုက်တွေကျွန်တော်တို့ရောင်းတာရှိတယ်เนาะဒီတစ်ထုပ်မှာ1500ဟောက်ပဲရှိတယ်เนาะတော့ကိုကမိမိတို့အိမ်မှာရင်သွေးအိုးပြစ်သွားပြီဆိုရင်ဒီလိုအထုပ်လေးကိုအလိုတကူဝယ်ပြီးမှဒီလိုပြစ်တင်နိုင်ရပြီเนาะဆိုတော့ကျွန်တော်ခလုတ်ပဲလိုတာဖြစ်တယ်တော့ခလုတ်ကိုပဲယူလိုက်မယ်ဆိုတော့ကျွန်တော်တို့ဒီခလုတ်ကိုကောင်းမကောင်းဘယ်လိုစစ်ဆေးမလဲဆိုတော့ကျွန်တော်အဝင်နဲ့အထွက်ဒီမှာငုံငုံရှိတယ်ဒီငုံငုံကိုဒီရက်တန်တစ်ခုနဲ့တည်ကြည့်တည်ပြီးမှကျွန်တော်တို့ခလုတ်ဖွင့်လိုက်ဘာမှမလာဘူးเนาะဒါဆိုရင်ဒီခလုတ်မကောင်းဘူးเนาะတချို့တွေအတစ်ဆိုရင်လည်းမကောင်းတာတွေရှိတယ်ဆိုတော့ကျွန်တော်တို့နောက်တစ်ခလုတ်တစ်ခုကိုယူလိုက်မယ်ထို့ကိုဒီခလုတ်ကိုလည်းထုံနေမကောင်းမယ်ကျွန်တော်တို့
ဒီအဝါထွက်ငုံနှစ်ခုကိုဒီလိုတိတ်ပြီးမှခလုတ်ဖွင့်ကြည့်လိုက်ဒီလိုအတန်နာရမယ်နော်ဒါမှဒီခလုတ်မှကောင်းတာနော်ဆိုတော့ကျွန်တော်တို့ဒီခလုတ်လေးလိုက်မယ်လေးလိုက်မယ်ဆိုတော့ခုနကအတိုင်းပဲကျွန်တော်တို့တစ်ဘက်ကနစကိုဒီအဝါအထွက်ဒါကျွန်တော်တို့စိုက်လိုက်ရပြီနော်ဆိုတော့အခုဆိုရင်ကျွန်တော်တို့ရင်ွေးအိုးခလုတ်အတိလေးလို့ပြီးပြီဖြစ်တယ်နော်ဆိုတော့ခုနအတိုင်းပဲကျွန်တော်တို့အဖုံးတွေကိုတေချာလေးပြန်ဖုံးထားလိုက်ရင်ပြန်လဲအသုံးပြုလို့ရပြီဖြစ်တယ်နော်ဆိုတော့ဒီဗီဒီယိုနဲ့ပတ်သက်ပြီးအားလုံးနားလည်မယ်လို့မျိုးလေးပါတယ်အားလုံးနောက်ဗီဒီယိုမှာပြန်တွေ့ကြမယ်ဗီဒီယိုကအကျိုးရှိတယ်ဆိုရင် share လေးပြန်အားပေးခဲ့